အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခါမဲ့တခြင်းကတော့ Borrowly တောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့ဒီဆုံးတခြင်းမှာပါတယ်ခေါ်လို့ရပါမယ်